မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ1ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာပဲဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမိကဒီနေ့သတင်းတွေထဲမှာတော့မြစ်ကျနားမြို့ရဲ့အေယာဝတီမြစ်ရေဟာစိုးရိမ်ရေအမှတ်ကို၄ပေမကကျော်လွန်နေပြီးတချို့ရက်ွက်တွေထဲရေဝင်လာနေတာကြောင့်ပြည်သူထောင်ချီပိတ်မိနေပါတယ်။ကြောင်မဲမြို့ပေါ်မှာစစ်ကောင်စီတပ်ကမင်းညတကောင်အချိန်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ဟိုတယ်နဲ့အရက်သားနေအိမ်အလုံးရေ20ထက်မနည်းမိလောင်ပျက်စီးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်မြောက်ပိုင်းစွန်ပရာဘုတ်မှာနေရက်ကိုပြန်လာတဲ့စစ်ပေးရှောင်တွေဘာတွေလိုအပ်နေကြပါသလဲ။ရခိုင်ပြည်တန်တွဲကဂျွန်လလစာမရသေးတဲ့ဝန်ထမ်းတွေအကြောင်းသတင်းပေးပို့ချက်10ရက်လောက်ပဲပိတ်မယ်ဆိုတော့ဖျားသုံးစုနေဆက်လန်းကိုနှစ်ပတ်ကြာတဲ့အထိဘာလို့ပိတ်ထားတာလဲဆိုတာနဲ့ကရနီပြည်ဒီမော့စုအနောက်ဘက်ခြမ်းကစစ်ရှောင်ဈေးတဲ့တွေအခွန်အခတွေကြောင့်ဘလို့အခက်တွေ့နေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါကချင်ပြည်နယ်မြစ်ကျနားမြို့ရဲ့အီယာဝတီမြစ်ရေဟာစိုးရိမ်ရေအမှတ်ကိုကျော်လွန်နေပြီးတချို့ရက်ွက်တွေကိုရေဝင်ရောက်လာနေပြီးပြည်သူထောင်ချီပိတ်မိနေတာကြောင့်ကယ်ဆယ်ရေးအကူအညီတွေလိုအပ်နေပါတယ်။မြစ်ကျနားမြို့မြစ်ကန်းနဘေးကရက်ွက်တွေမှာမင်းညကလေးကရေတွေဝင်ရောက်နှုံးမြန်ဆန်နေတဲ့အတွက်ပစ္စည်းတွေရွှေ့ပြီးအိမ်အပေါ်ထမှနေရပြောင်းရွှေ့ထားနေရတာပါ။အီယာဝတီမြစ်ရေစိုးရိမ်ရေအမှတ်1200စင်တီမီတာထက်ကျော်လွန်နေတဲ့အတွက်မြစ်ကန်းနဘေးကရက်ွက်တွေအပါဝင်မြို့တွင်းကရက်ွက်20လောက်ရေဝင်နေတယ်လို့လည်းကုညီကယ်ဆယ်ရေးတမားတွေကပြောပါတယ်ရေဝင်ရောက်မှုမြန်ဆန်တဲ့အတွက်တချို့ပြည်သူတွေဟာထွက်ချိန်မရပဲအိမ်တွေထဲပိတ်မိနေတာတွေလည်းရှိနေပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ပေါ်မှာစစ်ကောင်စီတပ်ကမင်းညတကောင်အချိန်လောက်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဟိုတယ်နဲ့အရက်သားနေအိမ်အလုံးကြီး20ထက်မနည်းမိလောင်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်ဘုံကျဲတိုက်ခိုက်မှုကြောင့် One Love Hotel အပြင်အရက်သားနေအိမ်အလုံးကြီး20ကျော်မိလောင်ပျက်စီးခဲ့ပြီးတော့အိမ်ဆောင်ကြံခဲ့တဲ့အမျိုးသား3ယောက်ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကြောက်မဲဒေသခံတွေကပြောပါရယ်ကချင်ပြည်နယ်ပမော်မြို့မှာစွန်လအစပိုင်းကနေလက်စစ်မြေပြတ်တောက်နေမှုဟာတလနေပါရှိလာနေပြီလို့မြို့တွင်းနေထိုင်သူတွေကပြောပါရယ်လက်စစ်မြေပြတ်တောက်မှုကြာမြင့်လာတာကြောင့်ရေရရှိနိုင်ဖို့အတွက်မီးဆက်ဝယ်ယူပြီးအသုံးပြုရတာတခြားမီးဆက်၅ရံပြီးရေတင်တာတွေပြုလုပ်နေကြတယ်လို့လည်းမြို့ခံတွေကပြောပါရယ်ဒီလထဲမှာတော့မဟာတအားလိုင်းကနေလည်းပမော်မြို့နဲ့ဒေသတစ်ခုလုံးလက်စစ်မြေမရရှိတော့တာတလနေပါရှိလာနေပြီဖြစ်တာကြောင့်မီးသွေးတိတ်16,000ကျပ်6ကောင်အားရှိတဲ့မီးဆက်အသေးတလုံးကို10တင်းကျပ်ကျော်ဖြင့်ဈေးကြီးကြီးပေးဝယ်နေရကြတယ်လို့လဲဆိုပါတယ်တိုက်ပွဲမဖြစ်ပွားခင်အစောပိုင်းတုန်းကတော့တာပင်ရလက်စစ်ဆက်ယုံကနေပမော်ခရိုင်တစ်ခုလုံးကို24နာရီတအားပေးဝယ်နေခဲ့တာလည်းဖြစ်ပါတယ်ရခိုင်ပြည်တန်တွဲမြို့မှာစစ်ရေးအရှိန်မြင့်တက်လာတာကြောင့်အကျဉ်းထောင်ထဲမှာရှိတဲ့အကျဉ်းသားတွေရဲ့လုံခြုံရေးနဲ့ပတ်သက်ပြီးစိုးရိမ်စရာအခြေအနေရှိနေတယ်လို့မိသားစုဝင်တွေနဲ့ဒေသခံတွေကပြောကြပါတယ်။တန်တွဲအကျဉ်းထောင်မှာစစ်ကောင်စီကတပ်ဆွဲထားတဲ့အတွက်တိုက်ပွဲဖြစ်လာရင်အကျဉ်းသားတွေတိုက်ပွဲကြားထဲမှာမြေစာပင်ဖြစ်သွားနိုင်လို့လွတ်ပေးဖို့ဒါမှမဟုတ်လုံခြုံမဲ့နေရာကိုရွှေ့ပြောင်းပေးသင့်တယ်လို့ဒေသခံတွေကပြောကြပါတယ်။တန်တွဲအကျဉ်းထောင်ထဲမှာနိုင်ငံရေးအကျဉ်းသားအပါအဝင်တခြားပုံမှန်အသီးသီးနဲ့ထောင်ချခံထားတဲ့အကျဉ်းသားရာနဲ့ချီရှိနေပါတယ်။တန်တွဲလေစိတ်အထိသိမ့်ပိုက်ထားတဲ့အရခတ်တက်တော် AA ဟာတန်တွဲဒေတာကိုအလုံးစုံထိမ့်ချုံနိုင်ရေးအပြင်းထန်တိုက်ခိုက်နေပြီးစစ်တပ်ဘက်ကလည်းဆက်ပြီးတော့ခုခံနေတဲ့အတွက်တိုက်ပွဲတွေကပြင်းထန်နေဆဲဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်စွန်ရဘုံဒေတာကနေရက်ကိုပြန်လာကြတဲ့စစ်ဘေးရှောင်တွေဟာအကူအညီတွေလိုအပ်နေတယ်လို့ဆိုကြပါရယ်။ဘလို့အကူအညီတွေလိုအပ်နေတာလဲဆိုတဲ့အကြောင်းဘလို့အကူအညီမျိုးတွေလိုအပ်နေတာလဲဆိုတဲ့အကြောင်းအသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါရယ်။မြစ်ချီနာပူတာကိုသွားတဲ့လမ်းမပေါ်မှာရှစ်ကောင်စီတက်နေကချင်လွတ်လပ်ရေးတပ်မတော် KIA တပ်တွေကြားတိုက်ပွဲဖြစ်ပွားခဲ့တဲ့အတွက်3လဝင်းကျင်လောက်တော်တွင်းနေရာတွေမှာထွက်ပြေးတိမ်းရှောင်နေခဲ့ရတဲ့ဆွန်ဘရာဘွန်ဒေတာကန်ပြည်သူတွေနေရက်ပြန်လည်နေထိုင်ကြပြီဖြစ်ပေမဲ့အကူအညီတွေလိုအပ်နေတယ်လို့ဒေတာကန်ကပြောပါတယ်ဆွန်ဘရာဘွန်ဒေတာကန်ပြည်သူတွေကနေရက်ပြန်လာကြပြီဖြစ်ပေမဲ့လည်းနေအိမ်တွေထိခိုက်ပျက်စီးသွားတဲ့အတွက်နေထိုင်ဖို့အခက်အခဲတွေဖြစ်နေကြပြီးတော့ထိခိုက်ပျက်စီးသွားတဲ့နေအိမ်တွေကိုကိုတူကိုတာစနစ်နဲ့တန်တိုင်လောက်ပြုပြင်ပြီးတော့နေထိုင်နေကြပြီလို့ဆွန်ဘရာဘွန်ဒေတာကန်ပြည်သူတစ်ယောက်ကပြောပါတယ်ရောက်ကိုပျက်စီးသွားတဲ့နေအိမ်တွေကိုကျွန်တော်တို့တက်နိုင်တဲ့လောင်းနဲ့ပြုတ်ပြင်ပြီးတော့ဖြစ်တလို့နေကြပါတယ်။ကိုယ့်အိမ်မှာမဟုတ်ရင်လည်းနေစရာကမရှိတော့မိုးတင်းကာလဖြစ်ပေမဲ့ပြန်လာနေတိုင်းကြပြီလို့ပြောလို့ရပါတယ်။တောထဲမှာကဘယ်သူမှမရှိတော့ဘူး။ဆစ်ဆောင်နေရကနေအကုန်လုံးပြန်လာကြပြီ။နေရပြန်လာကြပြီဖြစ်တဲ့ဆွန်ဘရာဘွန်ဒေတာကန်ပြည်သူတွေရဲ့လက်ရှိအခက်အခဲဟာတိုက်ပွဲတွင်ဆွန်ဘရာဘွန်မြို့တွင်စစ်တပ်စခန်းနဲ့နီးစက်ရလူနေ30ဝန်းကျင်လောက်နေထိုင်လို့မရအောင်ထိခိုက်ပျက်စီးသွားတာကြောင့်ပြန်လည်ဆောက်လုပ်ပေးဖို့အကူအညီတွေလိုအပ်နေပြီးတော့ပြန်လည်ထူထောင်ရေးအတွက်လည်းအခြားအကူအညီထောက်ပံ့မှုတွေလိုအပ်နေတယ်လို့ဆက်သိရပါတယ်။ဒါ့အပြင်ဆွန်ဘရာဘွန်မြို့ပေါ်မှာတိုက်ပွဲတွေငြိမ်သက်သွားပြီမဲ့ဆွန်ဘရာဘွန်နီးတဝိုက်မှာတော့စစ်ကောင်စီတပ်နဲ့ KIA တပ်တွေအကြားထိတွေ့တိုက်ပွဲရှိနေသေးတာကြောင့်လုံခြုံရေးအတွက်လည်းစိုးရိမ်ရတဲ့အခြေအနေမှာဖြစ်တယ်လို့ဆွန်ဘရာဘွန်ဒေသခံအမျိုးသားတယောက်ကဆက်ပြောပါတယ်။哦對我不叫了安定所以這個龍衝營啊陽我收贏下來的起點嘛是你的對妙寶嘛帶撥也沒惜到被沒 Assembly Problem 呢泥的ญา裡嘛帶撥也是你的對叫呀言ไอ้ญา裡嘛個設定啊是你的對啵變離將眼來收贏下的對寧若寧炸了吧だ被沒收贏下的對馬我馬呀馬我那會算了咱了 Assembly Problem 妙人帶撥哈 March 6日呢腦盤殺人ဖြစ်ွားခဲ့တာဖြစ်ပြီးတော့မေလ5ရက်နေ့မှာ KIA ပူပေါင်းတပ်တွေကမြို့တစ်ခုလုံးကိုအပိသက်သိမ်းပိုက်လိုက်တာဖြစ်ပါတယ်။လက်ရှိမှာဆွန်ဘရာဘွန်မြို့တစ်ခုလုံးကို KIA တပ်တွေထိန်းချုပ်ထားတဲ့အတွက် KIA ရဲ့အုပ်ချုပ်ရေးရန်တရားတွေစတင်လည်ပတ်နေပြီးတော့ကျန်းမာရေးပညာရေးတွေမှာလည်းစတင်အကောင့်တွေဖော်ဖို့လှုံ့ဆော်နေပြီလို့ဒေတာကဏ္ဍကပြောပါတယ်ခင်ဗျာ။မနေ့ကသတင်းတိုထဲမှာပြောခဲ့သလိုပဲတိုက်ပွဲတွေဖြစ်နေတဲ့အတွက်ရခိုင်ပြည်တောင်ဘက်ပိုင်းတန်တွဲမြို့နယ်တဲကဝန်ထမ်းတွေအနေနဲ့ဂျွန်လာလာစာမရပဲဖြစ်နေကြပြီးမြို့ပေါ်မှာလည်းစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာကပျက်စီးသွားပြီလို့မြို့ကန်တွေကပြောကြပါရယ်နရင်ဂျရာအေးမြက်ခိုင်ကအသေးစိတ်ပြောပြထားပါရယ်ရခိုင်ပြည်နယ်တောင်ပိုင်းတန်ရွဲမြို့နယ်အတွင်းကဝန်ထမ်းတွေအနေနဲ့တိုက်ပွဲတွေဖြစ်ပွားနေတာကြောင့်ဂျွန်လာလာစာမရပဲဖြစ်နေကြရတယ်လို့သတင်းရရှိပါရယ်အမည်မဖော်လိုတဲ့ကျောင်းဆရာတဦးကတော့အခုလိုပြောပြပါရယ်ဂျွန်လာလာစာကတော့လောက်ကုန်ပြီမဲ့အကူမရသေးပါဘူးဝန်ထမ်းဆိုတာလာစာပေါ်မှာပဲမိခုံနေရတော့လာစာမရတော့အခက်အခဲတွေဖြစ်နေကြရတာပေါ့ဝန်ထမ်းတွေလာစာကိုတိုင်ရင်55မှာတင်းထားတယ်လို့လည်းသိရတယ်ကျွန်တော်တို့လေတိုက်ပွဲတွေဖြစ်တော့ပို့ဆောင်မှုအခက်အခဲဖြစ်နေတယ်လို့လည်းဆိုတယ်အခုလက်ရှိမှာအရှင်တွေကတော့ဒီအဲ့ဟိုခလာရ55ဘက်ကတနပ်ပစ်တန်တွေကြားရတယ်ဒီမနက်ဖက်ဒီမှာလည်းကြားရတယ်တိုက်ပွဲကတော့တော်တော်ပြင်းထန်နေပါတယ်ဟိုဘလိုပဲဖြစ်ဖြစ်ပြာဟိုဝန်ထမ်းဆိုတော့လာကုန်လာစာလိုချင်တယ်သူတို့ဟိုသူတို့နေမျိုးနဲ့ဟိုအဆင်ပြေရင်တော့ဟိုပြစ်တင်ပါတယ်ကျောင်းဝါရီကျောင်းအပ်ဆိုတော့လည်းကျွန်တော်တို့ကျောင်းဆရာဆရာမတွေကသွားပြီးတော့အမှကျောင်းသားလက်ခံတာတွေပါလေလောက်ခဲ့တာမျိုးတွေလည်းရှိပါတယ်ဟုတ်အစိုးရဝန်ထမ်းတွေရဲ့လာစာတွေကိုခလာရ55တည့်ရင်မှာသိသိထားပြီးပို့ဆောင်ဖို့အခက်အခဲဖြစ်နေတာကြောင့်လာစာမရဖြစ်နေကြရတာဖြစ်တယ်လို့တခြားဝန်ထမ်းတယောက်ကလည်းပြောဆိုပါတယ်နောက်ဆုံးရရှိခဲ့တဲ့သတင်းတွေအရတန်ရွေးမျိုးကခရိုင်ပညာရေးမှုယုံမြို့နယ်ပညာရေးမှုယုံတွေကိုလည်းတန်ရွေးမျိုးနယ်တောင်ဘက်မှာတည်ရှိတဲ့ကွာမျိုးကိုရွှေ့ပြောင်းသွားပြီလို့သိရပါတယ်။အလားတူပဲခရိုင်နဲ့မြို့နယ်အဆင်ရှိတဲ့ရေးတပ်ဖွဲ့တွေဌာနဆိုင်ရာယုံတွေဝန်ထမ်းတွေအားလုံးကိုတန်ရွေးမျိုးကစွန့်ခွာပြီးကွာမျိုးကိုရွှေ့ပြောင်းသွားကြပြီဖြစ်တာကြောင့်လက်ရှိမှာစစ်ကောင်စီရဲ့တန်ရွေးမျိုးအုပ်ချုပ်ရေးဟာလုံးဝပြတ်သားသွားပြီဖြစ်တယ်လို့လည်းဒေသခံတွေစီကနေသိရပါတယ်ရှင်။မြမအာနာပိုင်တွေက10ရက်လောက်ပိတ်ထားမယ်လို့ပြောတဲ့ဖရားသုံးစုနယ်စပ်ဂိတ်ကိုနှစ်ပတ်ကြာလာတဲ့အထိဘာလို့ပြန်ပြီးမဖွင့်သေးတာလဲ။ဂိတ်ပိတ်ထားတဲ့အတွက်ရောဘလို့တက်ရောက်မှုတွေရှိတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနဒီယာတင်ဆက်ထားပါတယ်။ကရင်ပြည်နယ်ဖျားတောင်းစုမြို့ရှိထိုင်းမြန်မာနယ်စပ်ဂိတ်
နှစ်နိုင်ငံကုန်ပစ္စည်းတင်သွင်းခွေကိုမြန်မာအာဏာပိုင်တွေကဆယ်ရက်ခကြာပိတ်ထားမယ်လို့ထိုင်းအာဏာပိုင်တွင်ထံပြောဆိုထားပေမဲ့လည်းယနေ့အထိ14ရက်ခကြာတဲ့အထိပြန်လည်မဖွင့်လည်နိုင်သေးဘူးလို့ကုန်တယ်တွေကပြောပါတယ်။နေဆက်ကိတ်ကိုဆယ်ရက်အတွင်းနှစ်နိုင်ငံအကြားညှိနှိုင်းပြီးပြန်လည်ဖွင့်လည်သွားမယ်လို့ထိုင်းသတင်းဌာနအချို့တွင်ဖော်ပြထားပေမဲ့လည်းပြီးခဲ့တဲ့ဇွန်လ28ရက်နေ့အထိပြန်လည်ဖွင့်လည်ထားတာမရှိတဲ့အတွက်အခြေအနေကိုစောင့်ဆိုင်းနေလျက်ရှိတယ်လို့ကုန်တင်ကားသမားတွေကပြောပါတယ်။ထိုင်းကတော့သူကကညံ့ထွက်လေကောင်းနေတယ်လေ။ဟိုဖျားတော့သူဂိတ်ကြောင်ကမဟုတ်ဘူး။တင်းဂိတ်ပေါ်တဲ့ခါကျတော့အခွန်မရဘူး။ထိုင်းကတော့သူ့ရဲ့ထည့်သွားခေါ်ရမှာပဲ။သူကညိတယ်ညိတော့ညိနေတာပဲလေ။ညိတယ်ဘလို့ညိညာတော့မသိဘူးတဲ့ပေါ့။ဆယ်ရက်ပိတ်မယ်ဆိုတာသူပြောနေတယ်။သူတို့နယ်ကြားစောက်တတ်တယ်သူတို့ဘလို့လုံးမမသိဘူး။သူတို့ဒီစောကသူဘလို့ညိမှမသိဘူး။ကောင်းတင်ကားများတွာလာခွင့်ကတထားတဲ့နောက်ပြည်တွင်းတွင်ကုန်ပစ္စည်းအဝင်ထွက်မမျှကထိုင်းကုန်စည်စင်းနှောင်းအစမတန်မြင့်တက်နေတယ်လို့ဖျားသုံးစုမျိုးခန့်တွေကဆိုပါတယ်လက်တလောမှာနေဆက်လန်းချောင်းပိတ်ထားတဲ့ကာလအတွင်းထိုင်းနိုင်ငံဘက်သို့ဆက်ရောင်လုပ်ငန်းတွားရောက်လောက်ကင်သူတွေနဲ့ဖျားသုံးစုမျိုးကနေဝင်ထွက်နေတဲ့အကြောင်းအကျိုးပို့ရင်တွေကိုလည်းမနေ့ပိုင်း6နာရီမှ9နာရီကြားတွေမှာဝင်ထွက်တွာလာခွင့်ပေးတာညနေပိုင်းတွင်မှလည်း၄နာရီမှ၉နာရီအထိတတ်မှတ်ကဖြတ်တန်းသွားလာခွင့်ပေးနေတယ်လို့ပြားသုံးစုမျိုးခံသူကဆိုပါတယ်။ဒါအပြင်၁၈ရက်နေ့မှစ၍ထိုင်းနိုင်ငံနယ်စပ်ဝင်ကရွာရှမ်းကုန်းမြောင်းဘက်တွင်မှခီးတံများဖြတ်သုံးစုမျိုးအတွင်သွားလာမှုများနေပြီးကားများတန်းစီကပိတ်မိနေတဲ့အတွက်ထိုင်းအာဏာပိုင်တွေကခီးသွားလာခွင့်ထပ်မံကတ်တထားတယ်လို့ပြားသုံးစုမျိုးခံသူကဆိုပါတယ်။ထိုင်းမချမ်းလာလေရှမ်းကုန်းမြောင်းဂိတ်အကြီးတစ်ခုရှိတယ်အဲ့ဂိတ်ကလည်းပိတ်ထားတယ်သူကဖြီးသွားတဲ့အနောက်ဆက်ဖြစ်လို့ပိတ်ထားတယ်တို့ပြောအေးကလည်းကားနဲ့မပေးဖြတ်ဘူးသူကစနေတုန်းကဆိုကိုရောဖျားသုံးလို့နေရအောင်ဖြီးသွားတယ်လာကြတယ်လေလာကြတဲ့ခါကျတော့ဗမာဘက်ကပိတ်ထားတဲ့ခါကျတော့ရှမ်းကုန်းမှာသူကကားတွေကအစီကိုရာနေပြီးတော့များနေတော့ပိတ်မိတဖက်မှာလည်းထိုင်းထုတ်ကုန်ပစ္စည်းတွေကိုနှဲဆက်ဂိတ်ပိတ်ဆိုကတင်သွင်းခွေပိတ်ထားတဲ့အပြင်တနည်းနည်းနဲ့ဝင်ရောက်လာနေတဲ့ကုန်ပစ္စည်းတွေကိုစစ်ကောင်စီမှစိုက်မရောစပယ်ကူတရားဘက်တွေမှလည်းလိုက်လံဖမ်းဆီးနေတယ်လို့သိရပါတယ်ရှင်။ဂရနီပြည်ဒီမော့ဆိုအနောက်ဘက်ခြမ်းကဈေးတန်းတွေမှာလက်နက်ကင်တပ်ဖွဲ့တချို့ကိုလဆင်အခွန်ပေးဆောင်နေရတဲ့အတွက်စစ်ရှောင်ဈေးတွေဟာအခက်တွေ့နေကြရပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာကသတင်းပေးပို့ထားပါတယ်။ဂရီနီဘီဒီမော့ဆိုမြို့နယ်နောက်ဖက်ချမ်းမှာဈေးဆိုင်တွေတနိုင်တစ်ပိုင်ဖွင့်လှစ်ရောင်းချနေတဲ့လူထုတွေဟာသက်ဆိုင်ရာမြေပိုင်ရှင်ကိုမြေငှားရခပေးဆောင်နေရတဲ့အပြင်လက်နက်ကင်တပ်ဖွဲ့တချို့ကိုပါလက်ဆင်အခွန်ပေးဆောင်နေရတယ်လို့ပြောပါတယ်။တချို့သောလက်နက်ကင်ဖွဲ့အစည်းကအခွန်ကောက်စာပြပြီးအခွန်ကောက်တာရှိတယ်လို့တချို့သောလက်နက်ကင်အဖွဲ့တွေလည်းအကောက်ခွန်ပုံစံမျိုးမဟုတ်ဘဲအလူငွေသဘောမျိုးနဲ့ပုံမှန်ပေးဆောင်ရတာတွေရှိတယ်လို့အခွန်ဆောင်နေရသူနောက်တူဦးကပြောပြပါရယ်ဈေးတန်းရောင်းသူတွေဟာတလရောင်းအားပေါ်မူတည်ပြီးလစေမြင်ငါခက်ကိုမြင်ပိုင်ရှေထံပေးဆောင်ရပါရယ်ဈေးဆိုင်ခန်းဖွေးပြီးတနိုင်တပိုင်လောက်ကင်စားတောင်းနေသူအများစုကစစ်ဘေးရှောင်တွေဖြစ်ကြတယ်လို့ဆိုပါရယ်လစေလက်နကင်အဖွဲ့စည်းတွေကိုပါအခွန်ဆောင်နေရပြီးဆိုင်ခန်းအတွက်ဒေသခံမြေရှိတချို့ကိုလည်းမြင်ငါခတိုးကောင်းနေတာကြောင့်အခက်ခဲနဲ့ကြုံလာရတယ်လို့ဈေးရောင်းနေတဲ့ဆစ်ရှောက်တူကအခုလိုပြောပါတယ်။အလာလာလာလေးဒီဘက်တည်းချမ်းသာဒီဘာဖြစ်လဲခက်ခါဒီအဲဈေးရောင်းချင်လို့နားတော့အဲ့တော့ကတော့တလောက်ချစ်တော့နေဒီဘက်တည်းချက်တောင်းတာတော့နော်။အခုကတော့တူပြီးတော့တောင်းထားတော့များတယ်ဘောနော်။ဒါလည်းခက်ခဲတော့လာများလို့လည်းလေအခုတော့ရောင်းပါတော့မကြိုက်တော့ဘူး။အခုလည်းဖတ်လျှောက်ခံထားတယ်။မရတော့ဒီမှာလည်းနေရာကြောင်းရမယ်လားကြောင်းရမလားအဲ့လိုတော့ဖြစ်နေရပါဘူး။အခွန်ကောက်စာပြပြီးလစင်အခွန်ကောက်နေတဲ့လက်နက်ကင်အဖွဲ့စည်းတွေက KTV ခါခတ်တလကိုတသိန်းခွဲချက်ရိုးရိုးဆိုင်ခန်းကို700ဝဲထိုင်အမဲထိုင်တွေကို5000ကျပ်ပြင်တနိုင်တပိုင်ဈေးရောင်းချနေတဲ့ဆိုင်ခန်းငယ်တွေကို9000ကျပ်စသဖြင့်အခွန်ကောက်နေတယ်လို့ဒေတာခန့်တူကပြောပါရယ်အခုပမာဏနဲ့ပတ်သက်ပြီးကန်ရိုရီထိုင်းအနေနဲ့တီးခြားအတိမပြုနိုင်သေးပါဘူးအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။